အားလုံးပဲမင်္ဂလာပါရှင်ဒီနေ့မိုးအေးလေးနဲ့ရွှေမိုးကဝတ်သားလိုစားနောင်ဝတ်သားလိုစားဖြစ်ပါတယ်ရှင်ဒါလေးကတော့ရွှေမိုးသားစားတဲ့ဝတ်သားလိုစားရဲ့ပစ္စည်းမျိုးလေးဖြစ်ပါတယ်ရှင်ဒီဆိုင်မှာဆိုရင်ဝတ်သားလိုစုံနဲ့ဝတ်သားသုံးဖက်သားကြော်လေးလည်းရပါတယ်အဘလူရှိရင်ကြက်တန်ကြော်လည်းရပါတယ်အေးလေးလည်းမျိုးစုံမှာတောက်လို့ရပါတယ်ရှင်ခုရှင်မဝဝတ္တတို့ဆက်ပြမှာဖြစ်ပါတယ်ဆက်ကြပါအောင်ရှင်ဝတ္တလေးကနူးပြီးတော့အရင်ဆက်လို့ကောင်းပါတယ်ပြီးတော့ဝတ္တသုံးလကကြော်လေးကလည်းကျွတ်ကျွတ်ရွာလေးနဲ့အရင်ရတာရှိပါတယ်ရှင်အရင်လည်းဆက်လို့ကောင်းပါတယ်ရှင်တို့ချိုးထားလေးကတော့တချမ်းကို100ချက်ဖြစ်ပါတယ်တို့မချိုးထားတဲ့ဟာလေးကတော့တချမ်းကို100ချက်ဖြစ်ပါတယ်ရှင်စားကျင်နေစားရရင်အရင်ပြောနေရုပ်ကလေးပေါ့နော်ဒီဆိုင်ရဲ့ဝတ်သားထိုးလေးဟာအရင်စားကောင်းတော့ရှင်ဘူးခန်းလာစားဖြစ်ပါလေဝတ်သားထိုးစားတဲ့အခါငုပ်ပြီးစိမ့်နဲ့ချက်သွင်းပြူလေးဟာမမောင်ဖြစ်ပေါ့နော်မိုးအေးနေဆိုတော့ဟိပူလေးကလည်းအရင်ရတာရှိပြီးတက်လို့ကောင်းပါတယ်ရှင်ဘူးကဝတ်သားထိုးစားတဲ့အခါမှာကြောက်ကနေသေးရောကိုပိုချက်ချက်ကြောင်းမလို့ရေးပြီးတော့မြင်များစားဖြစ်ပါလေရှင်ဆိုင်ရဲ့ထူးခြားချက်ကတော့အချင်းလေးရတော့အသက်ပေါ့နော်ဟင်းရီမှာဆိုလဲအချိုနဲ့ချင်းဆက်ဆိုပြီးနှမျိုးမှလို့ရပါတယ်ရွှေမိုးကတော့အချိုလေးကြိုက်လို့အချိုလေးပဲမှတောက်ခဲ့ပါတယ်အချင်းကြိုက်တဲ့လူတွေဆိုလို့ချင်းနဲ့အချင်းဆက်ကလေးမှတောက်လို့ရပါတယ်ရှင်ဟင်းရီထဲမှာလည်းမုံကြီးပြူလေးထထားတော့ကိုအရန်ချိုပြီးရဲတောက်လို့ကောင်းပါတယ်ရှင်တချောင်းတရားဆိုပြီးမဲ့တုံးထားရဲ့ဝတ်သားလုံးကြီးကကြီးရတော့ကိုစားရအရန်တက်ပါတယ်ရှင်ရှင်မောဆာလုံးမောတဲ့အတွက်ကိုကိုကြက်ရလေးလေးကိုရွေးပြီးမှစတင်ခဲ့ပါတယ်။အများရလာပါပြီ။စကြပါအောင်ရှင်။ဝတ်သားထိုးကအရင်ကောင်းလို့စားရတာအများတဲ့ခါကျတော့နှချမ်းမသွင်းရောက်ဝေးစားခဲ့ပါတယ်။ပါးစားနေရုပ်ကလေးဖြစ်ပါရဲ့နော်ဆောက်လည်းပြီးတော့ပါပြီဆောက်လို့လည်းရမ်းကောင်းပါတယ်အများကြီးဆောက်ခဲ့ပါတယ်အဆုံးထိကြည့်ပေးရပြည်သက်ကြီးအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်တမီးရဲ့ channel လေးကိုလည်း like subscribe လုပ်ပြီးမှအားပေးကြပါအောင်နောက်ထပ် video လေးလည်းအများကြီးတင်ဆက်သွားမှာဖြစ်ပါတယ်